တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ10ရက်ကနေ14ရက်နေ့တော်တွင်ကာလဟာအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်ရမယ်အပြောင်းလဲတွေရှိလာမယ်ငကိုစီစဉ်တာတမျိုးလက်တွေဖြစ်လာတဲ့နေသားတမျိုးကြောင့်ချက်ချင်းလည်းငယ်မယ်ဥတီချက်တွေလမ်းကြောင်းတွေကိုပြောင်းလဲပြီးတော့ရှေ့တိုးလုပ်ကြခြင်းဖြစ်ကောင်းသောအခြေအနေနဲ့တိုးတက်တဲ့အခွင့်အရေးတွေကိုရရှိမယ်။နေနေရာဆက်ဆက်တဲ့ဝင်ကျင်တွေအပြောင်းလဲတွေရှိလာမယ်။ဒီကာလအတွင်းဆုံးဖြတ်ပြီးရှေ့တိုးလုပ်တဲ့ကိစ္စတွေကကောင်းသောအနာဂတ်နဲ့တိုးတက်မှုကိုဖြစ်ပေါ်စေလိမ့်မယ်။ရှေ့ရနေ့ကတော့ရာရာကောင်းသောနေ့အကျိုးပေးတဲ့နေ့ဖြစ်တယ်။ကိုယ့်ရဲ့နေ့ထူးခြားတဲ့သဘာဝတွေလွှမ်းမိုးနေတယ်။မြန်မာကိုယ့်ရဲ့နေ့နဲ့တိုက်တယ်စနေနေ့နဲ့တိုက်တဲ့ကိုးစနေနေ့ရဖြစ်သလိုဒီနေ့ဒီရက်မှာဒနသိတိနကဆန်းရှင်ပြီးည6:02မိနစ်ကနေ6:56မိနစ်အတွင်းမှာထူးခြားတဲ့စွမ်းသက်တည်တဲ့ကွန်မြူနိုင်မယ်အဲ့ဒီချိန်နဲ့တိုက်ဆက်ပြီးတော့လတ်လာပါကိစ္စဆောင်ရွက်ရင်အောင်မြင်မှုတွေရှိနိုင်မယ်ဆယ်ရက်နေ့မှာအထူးကံကောင်းခြင်းနဲ့တိုးတက်သောနေထားတွေရရှိတယ်လုံးသမျှအဆင်ပြေမယ်စတဲ့ရနေ့မှာရှင်ပြိုင်မှုတွေမှာအောင်မြင်မယ်ဘဝကံတက်လန်းရှိမယ်စတဲ့ရနေ့ကမူလစီစဉ်တာတစ်မျိုးလက်တွေ့တစ်မျိုးကမောက်ကမကစဉ်ကလျားကြအနေလောက်ရနိုင်မယ်73ရနေ့ကတော့မထင်မှတ်ဖဲအထောက်ကူကောင်းနေရမယ်မိကောင်းဆွေကောင်းအထောက်ကူနဲ့ဘဝတိုးတက်မှုကိုရရှိနိုင်မယ်74ရနေ့မှာအပြောင်းလဲတဲ့တက်လန်းတဲ့ဘဝရည်မှန်းချက်အောင်မြင်မှုတွေအထင်ရှားရရှိမှာဖြစ်ပါတယ်ဒီကာလတော်တွင်မှာတနင်္လာနေ့ကနေ့ဗုဒ္ဓနေ့မွေးသူတွေကိုကောင်းချိုးပေးလိမ့်မယ်တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ရှင်ဖြစ်မယ်တ၅ခုကနန်းနေ့ချိုးပေးတယ်အဝါရောင်လေးမောင်ရောင်နှုတ်နေရောင်တွေကိုအချိုးပေးတဲ့ရောင်တွေဖြင့်သွန်ဆွဲနိုင်တယ်အဖြူရောင်ပန်းဝင်လေးတွေဖျားကတ်လူပန်းကိုနီးပန်းမှထားရှိပါထူးခြားတဲ့ကောင်းခြင်းကံတွေရပါလိမ့်မယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ10ရက်ကနေ14ရက်နေ့တော်တွင်မှာအပြောင်းလဲတဲ့တိုးတက်မှုတွေရှိတယ်ရည်ရွယ်ချက်တွေလက်တွေ့ကောင်းထည့်ဖို့နိုင်တယ်အခက်အခဲအားလုံးကိုကြော်ပြီးတော့မိမိစန္ဒရည်ရွယ်ချက်တွေလက်တွေ့ကောင်းထည့်ဖို့နိုင်တယ်ခီးသွားရစီစီသူများလိုရာခီးရောက်ရှိမယ်ပိတ်နေတဲ့လမ်းကြောင်းကိုပြန်ပွင့်မယ်ရပ်တန့်ထားတဲ့လူတွေကိုပြန်လဲစတင်နိုင်တယ်။ရန်တိုက်ခံကြတိုးတက်မယ်။ရင်းနှီးသူများနဲ့စကားများတတ်တဲ့ရပိုင်ခွင့်တွေကိုပြန်လဲတောင်းဆိုပြီးဘဝတိုးတက်မှုကိုဖန်တီးနိုင်တဲ့နေထားရှိတယ်။ရှစ်ရက်နေ့မှာကိုယ့်ရဲ့အလုပ်အကျံရည်ရွယ်ချက်တွေထူးထူးခြားခြားအောင်မြင်မယ်။ကိုယ့်ရဲ့နေ့မှာငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းအလိုပြည့်စုံခြင်းကိုကြုံမယ်။ဆယ်ရက်နေ့မှာအလုပ်ဖို့ကိစ္စဖို့တွေနဲ့ကြုံတွေ့မယ်ဆက်တည့်ရက်နေ့မှာရန်အားလုံးကိုကြော်ပြီးလိုရာပြည့်စုံခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်ဆက်နှစ်ရက်နေ့မှာသူတစ်ပါးပြဿနာကိုပြဿနာဖြစ်တတ်တယ်လူယုံဒုက္ခပေးတတ်တယ်ဆက်သုံးရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းနဲ့ဘဝတိုးတက်ခြင်းရှိမယ်ဆက်လေးရက်နေ့ကတော့အပြောင်းလဲတဲ့တန်လန်းပေါ်ခြင်းလိုရာပြည့်စုံခြင်းနဲ့ဘဝတန်လန်းပွင့်ခြင်းတို့ကိုကြုံမယ်တနင်္ဂနွေနေ့သောကြံနေ့စနေနေ့မွေးသူတွေကိုကောင်းချိုးပေးလိုက်မယ်တနင်္လာနေ့ကြာသပတင်းနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်လိမ့်မယ်နှစ်ခုကိုကနန်းနေ့ချိုးပေးတယ်အဖြူရောင်ဆင်းရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်နိုင်တယ်ဒီတစ်ပတ်အတွင်းထင်ရှားထူးခြားဖြစ်ရကတော့နိုဝင်ဘာလ9ရက်နေ့ဖြစ်ပါတယ်မြန်မာ9ရက်နေ့နဲ့တိုက်ဆိုင်တဲ့စနေဖြစ်တဲ့အတွက်ကိုးစနေနေဒုနေ့မြတ်ဖြစ်တယ်။အဲ့ဒီမှာဘာသာရေးဆိုင်ရာမြင့်မြတ်တဲ့ကိစ္စတွေနောက်ကိုယ့်ရဲ့အစ်စ်မြင့်တန်လန်းမှုရရှိရန်အတွက်ကျင့်စဉ်ကျင့်သူတွေအဲ့ဒီမှာဒေသံစာဝင်လုံးကောင်းတဲ့အဲ့ဒီပြင်အဲ့ဒီကဒနသိတိနက္ခတ်နဲ့ဆန်းရှင်တဲ့နေ့ဖြစ်ပြီးတော့
Yanni, Chane, Nominigani, Chane, Naze, Chamane, Dodema, Tujade, Swan de Guri, Bobani, Eitema, Wejigisa, Sivakisa, Nitwe, Season Samyaye, a two gome, Nitadi Beko, Udire, Nita Gongole, Chodriade, Tigala, doing Kanye Gani, Yavutwe, Ema Sine de Sebu Segwe Hounie Shafwe Sumpia Laipa Jesu Demai Inga Ni Mwedu Alo Mingalaba Natang Nasa Ligu Ne November La Shiyaga Ne Saliya Ne Dodwe Ma Jem Yame, Bem Yame, Daikam Yame Thutabagam Kuyue Jeti Nau Ni Me Say the now with an appear that day, but don't start ticket when you go. You say, Mulan A year by the Sophia Jenny, do they Pania United? Say any Jabai Guinea, Lewe Piayame, Attaka Anuko Jorame, Sandy Anima, Wiji, Gangi, Lapuji, Jobi, Jingo Jome, Sandy Anima, Shibia Muni, Mamma, Omian Bipo, and Dote Deca, Omianegani, Yashime, Satoya Nima, to the Bajam Kuyu, a jet now name, till Lemuko Pishiame, Sandy Anima, Samuji. A လိုပြေဆုံးခြင်းနဲ့ကံကောင်းခြင်းတွေကိုကြုံတွေ့နိုင်တယ်။ဇာတာပတိနဲ့သောကြာနဲ့စနေနဲ့ဝေသူတွေကောင်းကျိုးပေးမယ်။အင်္ဂါနေ့ဗုဒ္ဓနေ့ဝေသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်။ကိုယ်ခွန်၆နှစ်နေ့ကြိုးပြီးတယ်။အနီးအောင်ကျသွေးအောင်ပတ်ရအောင်လို့တောင်းပြီးတော့အလိုရှိအပ်ကိစ္စများဆောင်ရွက်ပါ။ဒီကံလာတွင်ထူးခြားတဲ့ရက်ကတော့နိုဝင်ဘာလ၉ရက်နေ့ဖြစ်တယ်။စနေနေ့န
ကိုယ်ရဲ့ညနေ6:30မိနစ်ချောင်းနေ56မိနစ်တော်တွင်မှာထူးခြားတဲ့စွမ်းတတ္တိတွေပေါင်းနေတဲ့လက်လာပါကံကောင်းခြင်းတွေအတွက်ထူးခြားတဲ့သဘာဝတွေရှိတယ်အဲ့ဒီအချိန်မှာပိုင်စံ ဝေကြီးဘေးယူကိစ္စမသမျှမှာတတိနဲ့ရှင်ပြီးတော့ရမယ်ရှင်ရနေရတော့ရံများမယ်ပြိုင်များမယ်တိုက်ခတ်များမယ်ရင်းနှီးသူများနဲ့စကားများတတ်တယ်အထင်လွဲမှုတွေဖြေရှင်းရတတ်တယ်စိတ်တို့ဒေါသထွက်လွယ်ပြီးတော့ရံပတိပက္ခတွေနဲ့ထိတဲ့ရင်ဆိုင်ရာခြင်းတွေကြုံတတ်တယ်ချက်ချင်းဆုံးဖြတ်တာကောင်းပါတယ်တပါးသူစကားနားရောင်လို့မာယွန်းနေရှိတတ်တယ်တောင်းစီမထားတဲ့သူကိုထားတာအချင်းမားတာဆုံးဖြတ်ချက်မားတာဖြစ
Satyanima, Muiji Kangangin, Lapuinjin, Lopis on Jinni, Sip. Satyanima, Jan Daikani, Tate Dreamer, Lu Yong Dokabi that day. Satyanima, Pomona, Queen Edico, let me don't have it to them. Satyanima, Lanyang Diddy, Topa Bido, Logan Jimpe, Kondo Jose Ye, and Neta Lago Yasima Pipare. The Bada Gala doing Jadabrine, Bodhune. The Nilani with the Kogo, Kaujo Pide. The Nigan Rini, Ingani with the Kogo, Doka Pide. Maku Koganani, Jubide, Seyam Piano, Migo Yanogo, Wissin, Donswebido,
Alosia Kisadi, Sanyoye, Tujado, Amyamudego, Yashi Nai Tigala Dema, Tujajagaro, Goyani Sneeniha, Yama Goyanine, Sneenine, Taisane, Go Sne, Nedu Nemia Piete, Lady Gesa, Tujade, Data Winje Kisadi, Sanyoya, Yakao Yemia Pietalo, Tana Lady Neka, Sanshine, Ne Piete, to the Pie, Goyani, Yeni, Chonai Nemine, Chonai, Nazi, Chomine, Dema, Tujade, Wiji Lala, but Gangonian Swadi, Portone, any chama, Paisan, Juizi, the Zego, the Chazwa Tansi, or Sejo Bido, Sadi, Song Yuleba, Tujade, Gangian Gani, Tisha Lava Name, A Mansini, the Pana, a soap de Yango, Sumpia Leba, and Yang Kimbi, Gangiani, Ya Lava Name, Jesu Temari. Java Badini Widu Alo Megalaba Natana said Legune Novemala Shiagani, Saliani Gala, Dodwe Ha Tujale Gongyagani, Lomuni, Golodamia, Omyame, Kakere Gizalo, Pishanime, Chechensomia Bisha Doloda, Jubile, Go Kuni Duri Bome, Puya Durima, Samwime. ငါတဲ့ဆက်ရှိထောင်းကမြေတံတစ်ခုစလုံးကောင်းတယ်အတက်ပညာနဲ့လုတ်ကင်သူတွေမှာပမာနဲ့မြင့်နေနေတာကိုရောက်ရှိသွားမယ်ပြပခီးသွားဖို့စီစဉ်သူတွေလမ်းကြောင်းဖွင့်သွားပြီအရာရာဆင်ပြေသွားပါပြီရှင်းရနေမှာထူးခြားတဲ့ကံနဲ့တိုးတက်မှုတွေကိုရရှိနိုင်တဲ့အနေအထားကြုံတွေ့ရမှာဖြစ်ပါတယ်ကိုယ့်ရနေမှာရန်တိုက်ခံများနဲ့ထိတဲ့ရေဆဲရမယ်စိတ်ပင်ပန်းသူပင်ပန်းဖြစ်မယ် ဆယ်ရည်နေမှာအရေးပါတဲ့ဘဝပြောင်းလဲတဲ့တိုးတက်မှုတွေကိုရှိမယ်။၁၇ရည်နေမှာရပိုင်ခွင့်တွေလက်ဝယ်ပြန်လဲရရှိမယ်။အတိုက်ခံကြတိုးတက်မယ်။၁၂ရည်နေမှာငွေကြေးကိစ္စပြောဆိုဆောင်ရွက်မှုစင်ပြောင်မြင်မှုကိုရမယ်။၁၃ရည်နေကတော့ချက်ချင်းဆုံးပြတ်ပြီးရှေ့တိုးလုပ်ငန်းရေးတွေကောင်းတယ်။အရာဝေးမှာကောင်းသောတည်င်းစကားကိုကြုံမယ်။၁၄ရည်နေမှာငွေကြေးကိစ္စလုပ်ငန်းကိစ္စဘဝကိစ္စတွေစ
Yashime Kala, Joshi Nirago, Triavane, Tikala, Dodema, Chadabrini, Botuni, Engani, Wizuri, Kanjo Pilime, Daniela Ni, Zaljani, Wizuri, Doka, Pilime, Toko Guganani, Chubide, A Piaon Nion, Nunion, Gotovido, Alosia Kisade, Sawyanane, Tikala, been Tujade, Niagaro, Novemala, Koyani Pete, Gosani, Nia Pete, Yamala. สังโคยนี่เนี่ยสนีนี่เนี่ยไต่เตโกสนีนี่ยมาตฤติกิสสะนี่อดีตวินยิงกิสสะนี่ส่งยะลูกก้าวเนี่ยเปอ้ายเนี่ยตนะตฤติเนกัปปะสร้างရှင်เนี่ยญาติ 6 ချေသောဘွားအဟောင်းနေဆွပြလိုက်ပါကျေးဇူးတင်ပါတယ်တောက်ချာနေပွေးသူအားလုံးမင်္ဂလာပါ2024ခုနှစ်နိုဝင်ဘာလ10ရက်နေ့ရက်နေ့စလေးရက်နေ့အတော်တွင်မှာမေကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းအကျိုးပေးမယ်မင်္ဂလာကိစ္စတွေပေါင်းပြီးပတ်သက်ရမယ်အမျိုးသမီးမိတ်ဆွေဒုထာမှာကောင်းသောထောက်ကူရခြင်းရှိမယ်မိသားစုနဲ့ပတ်သက်တဲ့တည်ငောင်းကြားသိရမယ်စုပေါင်းလုပ်ငန်းအကျိုးပေးမယ် ဘဝရည်ရွယ်ချက်အောင်မြင်မယ်ကျမ်းမာရဲ့ညံ့ကြုံရဲ့မပေါ့နဲ့ဖြားရနာတာအရှိန်ဝါများသွားတဲ့တဲ့အညာဆိုးလေးတွေအားလုံးကိုတော့ဖြည့်ရှင်းနိုင်တဲ့အခါကောင်းကြောက်ရောက်ပါတယ်ရှင်ရည်ရတော့အလိုပြည့်စုံခြင်းနဲ့ဘဝတိုးတက်ခြင်းကိုကြုံမယ်ရာရာဆင်ပြေမယ်ကိုယ်ရည်မှာရာတိုက်ခတ်ရအောင်လို့ကြော်ပြီးဘဝတိုးတက်မှုကိုဖန်တီးနိုင်တဲ့နေသားရှိမယ်ဆယ်ရည်ရတော့အလုံးစုံကောင်းတဲ့
ဒီနေ့ဆက်တဲ့နေ့မှာငွေကြေးကဏ္ဍဒုက္ခကဏ္ဍကောင်းဆုံးတိုးတက်မှုကိုရမယ်။ဆက်တဲ့နေ့မှာရံမနာသူတွေနဲ့ထိတိုက်တွေ့မယ်အပြိုင်ဆိုင်များမယ်။ဆက်သုံးရနေ့မှာဥတီကျတဲ့နေ့ဒုက္ခသည်တွေကိုရှေ့တိုးလုပ်ကိုင်နိုင်တယ်။
ສະເລຍະນີ້ມາດຽວນີ້ແຕ່ລົງງານຫນຶ່ງມືລົກແກ່ປີ້ມາອໍຍະນາແລະຈົ່ງໄນແດ່ແຂກແກ່ດີໂອແລຈໍລ້ວປີ້ດໍລວຍາສານະປິດສອງສ້າງໄນແດ່ອະນີທາກ້ອງແດ່ໂຕແຕບູດີໂກຢາຊິມາຜິດໄປແດ່ຕະເນລານີ້ຕ້ອງຈານີງານີ້ມືດູດີກ້ອງຈູໄປຢູ່ຈາດາບດີນີ້ສະນີນີ້ມືດູມຍາຈອງໄສນອງແຊ່ປິດ ထူးခြားချက်ကတော့ကိုယ့်ရဲ့နေ့နိုဝင်ဘာ6ရက်နေ့ရမလာဆန်ကိုယ့်ရဲ့နေ့စနေနေ့တိုက်တဲ့နေ့ဖြစ်တယ်အဲ့ဒီနေ့ဒီမှာဒနာသိတိနက္ခ30ရက်မှာကျုံတယ်အဲ့ဒီမှာထူးခြားတဲ့စီရင်နေအဆောင်ရွက်တွေလုပ်လို့ထူးကောင်းတယ်ညနေ6နာရီ7နာရီ6နာရီ50 6တွင်ငွေကြေးပိုက်ဆံတရက်ကိုအမွေးနတ်သာဖြန်ပြီးလူနဲ့ဆောင်းလိုက်ရင်လည်းပိုက်ဆံငွေကြေးကံကောင်းခြင်းတွေရှိလာမယ် ဒီကလာအတွင်းကောင်းသောကံကြမ္မာတွေရဖို့အတွက်ဉာဏ်ပန်းဝင်တို့ကိုဖျားကတ်သူပြီးလောရဆူတောင်းမှာဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်လေးခုနှစ်နိုဝင်ဘာလ၈ရက်ကနေ၁၄ရက်နေ့တော်တွင်မှာဝေကြီးရေကံကောင်းမယ်ကိုယ့်ရဲ့ရည်မှန်းချက်တွေအောင်မြင်မယ်ဘုရားနေထားနေပုံမြင့်နေနေထားတကူကူပြောင်းတိုးတက်ရလိမ့်မယ်ချက်ချင်းဆုံးဖြတ်ပြီး
ကောင်းစွေကောင်းထောက်ကူရမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းသောတိုးတက်သောသတင်းစကားတွေကိုလည်းကြားသိကြုံတွေ့ရမှာဖြစ်ပါတယ်။ရရအောင်မြင်မှုနဲ့အစ်မြင့်သောဘဝတိုးတက်မှုတွေအတွက်ထူးခြားစွာပေါ်ထွန်းနေတဲ့အခါကောင်းကြရောက်တဲ့ကာလဖြစ်ပါတယ်။ဆယ်ရက်နေ့မှာဝေကြီးကိစ္စလုပ်ငန်းကိစ္စပြောဆိုဆောင်ရွက်ပါ။ကိုယ့်ရက်နေ့မှာရံပြားမယ်တိုက်ခတ်များများ။ဇန်နဲ့ရှင်ပြီးမှအရာဆင်ပြေမ
ဒီကလာရပိုင်ခွင့်ဟောင်းနေပြန်တဲ့တောင်းဆိုနိုင်တယ်။ဆယ်နှစ်နေဝေကြီးကံကောင်းခြင်းလက်ဖွင့်ခြင်းကံဖွင့်ခြင်းနဲ့ချိုးပေးခြင်းနဲ့ကြုံပဲ။ဆယ်နှစ်နေလူပေါင်းမှာဆုံးဖြတ်ခြင်းမှာတဲ့ညာနဲ့တိတ်တိုက်တွေ့။ဆန်းငါးနှစ်မတိုင်မီကာလညသကောင်ရန်တိအဲ့ဒီကာလတွေ့မှာပေါ်လာတဲ့အကြံဉာဏ်တွေမဲ့တဲ့အိမ်မဲ့တရားထူးခြားတဲ့ကံကိုဖြစ်ထွန်းစေတယ်။ဒီကလာတော့တွေ
ကိုယ်ရည်နေနိုဗမ်ဘာလဟာမြန်မာလဆန်ကိုယ်ရည်နေတဲ့တိုက်ဆိုင်နေတဲ့ကိုယ်စနေနေသူနေမြဖြစ်တဲ့အပြင်တနသိတိနက္ခဆန်းရှင်နေတွေ့ဒေတာဝင်ခြင်း ပါဒယိကိစ္စဆောင်ရွက်ခြင်းထူးခြားသောဒေတာတို့နဲ့ဆောင်ရွက်မှုဖြာပြကိုလုပ်ကင်နိုင်ခြင်းတိဋ္ဌိကိစ္စအတွက်ဆောင်ရွက်ခြင်းတွေကောင်းတယ်ညနေ6နာရီ2မိနစ်ကနေ6နာရီ50ချောင်းမိနစ်တော်တွင်မှာပိုင်းဆံဝေဆက်ကူတရွက်ကိုအမွေးနတ်တာဖြာပြီးလူနဲ့ဆောင်လိုက်ပါလက်ဖွဲ့နဲ့အစီရင်ဆောင်ရောင်းဖြစ်လာနေပြီဒီကနေ့အတွင်းမှာကလေးငယ်တို့ကို Yeah.